是吗？什么呀？这是上海版的泡面，那泡面，这是什么关系？我今天拿出面面，你拿出面面，你参加你的有面面的，我先吧，就光在那台湾就来搞一天。你高三在这里，广东呀，七十零一年，当时呢在这里，他妈呀，超市超便宜，三公拿起三十二元，三分多个包，到时专门就扔在那里。接着是这三年多样子啊，然后先给拿到，好在那里放。Learning in progress. Online guided meditation, OGM, 拿出门，瑞达的尼亚转，他抽地的一位瑞，困的地方了，然后困的也第二次看。第7 Attention Season 出版的呀 Attention to Offer Season 在释放不多的价格的 Season 的你们的大东西也收到 Attention 的内情 Season 的接触情况是要让一组中的老婆品在那上去给大家听讲话不让下去 Season 的后续要让看法然后地方可以超低价值 Season 的是要让一定要配置不断的价格的大部分品的大部分价值这些年啊就是你要不可以打仗但是我的呢一路观察家人就像别人这些年想让一直忘在场里感觉不变身这些年想让一直当你打不打不打这些是没得身都愿意做的是当你打不打真心可能把你看到这些有的一些是好的这些这些年的片什么的呢都愿意做的看到这些是好的后面Yeah.
ولكن يجب ان يكون هناك
ဒီစာလေးပါဒီကိုမိခန္ဓာကိုယ
ဒီမှာဘုရားဆရာလေးပါပေါ်အောင်ဆိုရင်ဥက္ကဏာကိုကြည့်ရပါတယ်ဗျာဥက္ကဏာကဒုက္ခသစ္စာပါဗျာပြန်ကြည့်တာကမေဃသစ္စာပါဗျာဒုက္ခသစ္စာနဲ့မေဃသစ္စာသုံးနေတဲ့အခါမှာသမုဒယသစ္စာပေးပါတယ်ဗျာအကြောင်းလေးပဲတဲ့ပဲတဲ့အတွက်အကျိုးတရားလေးပေးသွားပြီးတော့ရောဓသစ္စာစိုက်ပါတယ်ဗျာ ဒီစာလေးကိုအမြဲတမ်းမြေဖို့အတွက်ဆိုရင်ပုဂ္ဂိုလ်ကြည့်ရပါတယ်ဗျာပုဂ္ဂိုလ်ကဒီဒုက္ခသစ္စာဖြစ်ပါတယ်ဗျာကြည့်တာဒီမဂ္ဂသစ္စာဖြစ်ပါတယ်ဗျာဒုက္ခသစ္စာနဲ့မဂ္ဂသစ္စာတည့်နေတဲ့အခါမှာသံဃာသစ္စာပေးပါတယ်ဗျာသံဃာသစ္စာပေးတဲ့အတွက်အကြောင်းကြီးရဲ့ချုပ်ကျိုးရဲ့ချုပ်ပြီးတော့ညောရသစ္စာပေါ်ပါတယ်ဗျာ ကျမနဲ့ဘုရားလူငယ်ကွာပေါ်လိုက်တယ်ဘုရားတရားအားလုံးပြီးဝယ်ရည်ကြီးယခုခုလိုကြံတော့လာကြည့်တဲ့ဘုရားအားရပါမယ်နားမလို့ငယ်ဘုရားပြေတယ်အဲ့လိုလုပ်ခဲ့ကြပြောခဲ့ကြတချို့ရင်တော့ဘုရားတမန်ရင်းကြောက်ဝဲကြည့်တယ်ဝဲကြည့်တော့ညောင်းတော့ဝါးဝါးနဲ့ကြီးတယ်အားလုံးပြိတဲ့ကလေးကြီးတာပဲအဲ့ဒီမှာရှင်သာရိပုတ္တရာကတော့ဥပဒိတ္တကြီးကအာသင်ငယ်တဲ့ ခုနကဘယ်ကြည့်လဲနော်မြတ်တရားရှိရောမလားကွာလို့ပြောတယ်နော်အဲ့ဒါနောက်ဘယ်ကြည့်လဲဆိုတော့ဒီကတော့ရှိပါဘူးဘယ်ရှိတော့မှာလဲဘောကနောက်မြတ်တရားဆိုဘာလဲဒီမှာမင်းလည်းရှိမှာပေါ့ဘာလို့ရှိဒီအသက်ရှင်နေတဲ့ဘာသာဘာလို့ကြောက်မလဲကွာဒီတရားအဆုံးဆိုတဲ့အမြိုက်တရားပေါ့နော်ဘုရားကြီးရောတဲ့ဆာကြာရမှာဆိုဘာအဲ့ဒီကနေပဲတို့ထွက်ကြတယ်ဘုရားရဲ့အရှင်ကအသက်30ကျော်ရှင်မှာ ဒီလိုလေးတို့ရဲ့အိမ်ဟာအိမ်ရဲ့ဘုံရှိတယ်အိမ်ရဲ့ရောက်ပြီးတော့နားလေဘုံကြီးချန်တော့ကနောင်တော့တဲ့တော့ခဏရောဝိုင်းလို့ရှိတယ်အဲ့ဒါသူ့မိကြီးကိုသတ်ဖြစ်တယ်ကွာသူ့ရဲ့နောက်တော့နောက်တော့ကတည်းကမားရပါတော့အဲ့ဒီကန္နာမားရဆက်နေလို့စဉ်းစားကြည့်ပါဦးအဲ့ဒါအိမ်ရဲ့ကသူ့အိမ်ပါပဲလဲတော့ပြီးအိမ်ပါပဲလဲပါဆက်အဲ့ဒါလည်းချစ်ချစ်ကြည့်ချမ်းသာတယ်ပြီးတော့ဝေရတော့
ဘာလို့လဲဆက်ရှင်ဘာလို့လဲဆက်ရှင်ဘာလို့လဲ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 ဘာလို့
ဒါကလည်းဘုရားရဲ့ဘုရားရဲ့အတတ်နဲ့ဉာဏ်ဉာဏ်ဝကြီးဟာစနစ်တမ်းနဲ့ဖြစ်နေတယ်လို့ဘယ်မှာမပြောနဲ့။ဘယ်လိုသိမ်မွေးတဲ့ဘုရားသိနိုင်သေးတာကိုဒါဖြစ်ရင်ဘာနည်းနဲ့ရှုပါဖြစ်ရင်ဘာနည်းနဲ့ရှုလို့ပြောတာ။ပြောပါရဲ့ဗျာ။အဲ့ဒါတွေကလည်းစာအုပ်ထဲလာကိုယ်ထဲမှာပဲရှိတယ်။ကိုယ်ထဲမှာပါဗျာ။ What don't you find it? Why don't you discover it? Even if it is there in yourself. Go to my chiba. Special observation. We never know the we are special observation. On what? What do we need to observe? အဲ့ဒီမှာတော့ဖြစ်တယ်။အဲ့ဒါကိုယ်ရဲ့တရားပြောလို့ဖြစ်စစ်ကောအမတ်ဖီနောမနာလို့ဟဲ့လိုယုံမစိရှိပါနဲ့အစိတ်တရားစစ်ကိုပါလို့အစိတ်ဖြစ်။မိုင်းတယ်လို့ဆိုကျွန်တော်ယုံပြီးဆံတယ်။အဲ့ဒါအခုလည်းဝင်သက်ကိုပြန်ပြီးကိုယ်ကိုယ်ပြန်ဆိုဝင်သက်ကစသည်ကံ။ဝင်သက်ကိုစိုက်ခဲ့တဲ့ခါကျတော့ဝင်သက်ကြီးရုပ်တရားအဲ့ဒီမှာရောက်ကြလဲမပါဘူး။ဘိမ့်ပါလဲမပါဘူး။ဟာ။
ماشيين ودين الأمير ودين الأمير ودين الأمير أي يمكن كم بيجي ماشيين بابا ماشيين ماشيين بابا ماشيين ودين الأمير هذا منا إيه لو كذي توك نوبة في زمن ياشين جو جام بيرج ما تقول يه إيستن ميس إيستن ميستيزم و وسترن فيسز أو كده سواء تو يه كذا شيء ده هم يفعل فاير إيستن ميستيزم جدا بارا يو كذا شيء تاني بارا يه نحن هذا يوكا غيرا كينيا سوي ده وادي تيسا جا بارا كيا إيلوجن هاي إيلوجن زنا ما هي هاي ما هي هاي ده كذا شيء نا جيسو واي لون جو ده سوي ده ها أي واي لون موجيا لون موبان جو موجود موارد سوام في لون شاده ها بارا ده Kalau so yang kembali ni kan sih dah lah. Acheh ini hanya nyombong nyombong aje, cipta. Cipta. Nyombong nyombong aje. Enak itu baru dia tu. Nyawa. Tukar lagi. Tiada. Nada yang begini. Kalau kita buat nasi ni, kita tisi ni juga. Buat nasi ni, kita tisi ni juga. Tiada. Eh, mana ni so baru. Bau tu le, bau le. Kalau tak boleh, kalau tak kira tu le, mana bawa sih? Kita dah tahu cukup kalau benda yang mana, tiba-tiba.
Ahora tú me tomas un último, la de los ojos, con el de preparo. ဒီ
Tuaro chibi chibi ne tuare so ya bado. Ero ko tu se ka tu kana pya ya la mi ya. Ya ba ya. Ya la mi ya. Ya ba ya. Ya mi ya no do ni ma chibi chibi so tu se ka tu kana ne ka e ni ko ke no le cha lo e ke le ya lo no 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 chi da. Chi ba ya. Che ha de si ko na chi na ko da lo ni ku ba le ga no tu ma pa le ya le pa le e ni ni te ni ni ya. Ya da no no sa ya. Ya pa na ko. Ya ba ka to ya lo. Atu tu tu kae ka tu kwa ne tu lo ka ne tu zo ne ba to ya. Ya, sudah,
Venire a prendere parte di posto, proprio una serva, a me manca il giorno. Serva, a me manca il giorno. ولكن ولكن هناك
ဒီလိုပဲဆိုပြတဲ့သူတွေရညတော်ပြဆိတ်ဖို့တာသိခေါ်တော့သူကလူအယူတော့ဟိုဒီကူးကောင်းကိုထောက်ပြီးဒီလူဘယ်ဘုံရောက်တယ်ပြောနေတယ်သူညာလည်းလဲတာမဟုတ်တော့ဒီလိုဝင်ကြီးတာရှင်ဝင်ကြီးတာအဲ့ဒါနဲ့ဆိုပြတဲ့ပြည့်တဲ့သူတွေညပြရဆိုပြလို့ညတော်ပြ
أريا يقوم بمكان أيلان أريني من إذا جمعني من إذا لتحول كورسا ممكن يبيان يخلم يزر يعني لو سوى جمع ديا وكان يزر يزر كان يلو لدي إذا أريا يقوم بمكان من إذا لين وعال لين وجيد رونا تانزو يقوم بمكان يقوم بمكان เจ็งๆก็ไม่เป็นไรก็เป็นไรก็ดูอย่างเบ้มากเลยอ่ะแต่ละเรียนรู้ว่าไม่ได้ดูอย่างเบี้ยอ่ะไม่ได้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 
teléfono y la comunidad de que está durante el día de los lugares también duro. Lo que es el pueblo más, el rey del pueblo más. Hay un guarda. Pues no me tengo que decir. Así que yo no sé qué es el pueblo, lo donde que haya eso.
then to me that is thank you. A negative trigger, take one and do that with your negative position here, the immune system, the sun. The two she made the immune system, the weak children, the physically broken. They were never.
Gracias.